တရား၌တသမငါမိကဟတ်ရခိုင်တိုင်းအောင်သောဘာသာအစီအစဉ်ယူဝရင်ကျင်းမှုနှင့်ရှိခိုက်သမိုင်းအစဉ်လာဖုန်းနံပါတ်3999 9383မက်ဘရီဒီယို FM 102.5ဒိုင်းနာကျမရင်းနေပညာပေးရေးအစီအစဉ်တရားနာသမငါမကခမွေဝဒရေဒီယိုလာသောခွန်အကောင်ဒီပုံညာအကောင်မက်ရေဒီယို 102.5 မီဂါဟတ်ဇ်ဝိတယုเพื่อสุขภาพและการเรียนรู้ပါလိဇဘာမက်ပီဒီယိုအဖန်တရားနေတာသမောင်းမီဂါဟတ်ရခိုင်တိုင်းအောင်သောဘာသာစီဆောင်က crossover ရေအကနေ့မှာကျွန်တော်တို့ထောက်လောင်းတောင်ဆက်ပြီးလဘောကောရာရှိကကိုသာတင်နဲ့အင်ရှောင်းမဖုန်းဆိုရယ်ကိုသာတင်အင်ရှောင်းမနဲ့ဖုန်းဆိုရယ်ကောရာရှိကိုထောက်လောင်းတောင်ဆက်ပြီးလဘောဖိုက်ပါရယ်ဟုတ်ပါရောကျွန်တော်ရခိုင်တိုင်းသောဘာသာစီဆောင်ကိုပတ်စံတလောင်းလာနဲ့ကရတာပီနေနေပါထောက်လောင်းပြနေပါရယ်ကျွန်တော်ရကန်တန်သောဘာသာစီဆောင်ကိုဝေဖန်ကဉ္ဉန်တိနဲ့တေခရောင်တိတောင်းဆိုနိုင်ဖို့အတွက်ဖုန်းနံပါတ်3999 9383တကိုတိုက်ရိုက်ဆက်သွင်းနိုင်ပြီပိုင်ကျွန်တော်တို့ရေဒီယိုရဲ့အင်တာနက်ဝက်ဘ်ဆိုက်တွေ www.mapradio.org မှာလေးလာရောက်ပြီးရေတေခရောင်တိတောင်းဆိုနိုင်ရင်ပဲအကဉ္ဉန်တိလေးပြီးပို့နိုင်ပါတယ်အခုနေ့ရခန်တန်သောဘာသာစီဆောင်ကိုတောင်းဆက်ပြီးလို့ဘလူကကျွန်တော် DJ စင်မျိုးဖိုက်ပါတယ်ကန်တောက်ပေးကြတယ်真的啦沙土啦拉给佛不懂卡嘎的吗好吧这里边就能够过大的人因上班的风所以刚才我还在是这部配备就能当时比了吧没就能够为我看不然能比给风来的波拉嘎里公开人能比给နစီရာဇူလကပိုင်နာနစီရာဇူကိမစီ2000တိုင်2000နဲ့2003 2004 2005ဆိုခါလူတိုင်းကဖုံးကင်လာကပါမလားရေခါနေပြီကေကိုတတ်နေမလေးနေပြီကေသူ့မရတယောက်ဟင်ရေခါသူမြတ်နေတူနေပြီကေသူမြတ်တိဖုံးဒီအများကြီးကင်နေကြရေခါမှာသူမြတ်နေတူနေပြီကေကင်နေအောင်ဆိုပြီကေသူ့မရတဲ့မျက်နှာမငယ်အောင်ဆိုပြီကေသူ့အင်ရှောင်းမှာတိုလိုရီဖုံးရှစ်တလုံးကိုဝေပြီးလိုက်ပါလေလက်ဒီခါနေမိကအင်ရှောင်းမကမကင်ဖူးကင်ဖူးနဲ့ရောင်းဖုံးကိုတရဲလုံးတုတ်ပနာအင်အလောက်တိကိုတောင်းစိုက်မွန်စားပြေထမဟောင်းနောက်ပြီးကထမဟောင်းအမေတိနေလာပနာထမောင်းတိနေပြီးကထမောင်းရှိုင်းနေရောင်းနဲ့ပေါနေပြီးကရှိုင်လခါစတိတူလခါတာတိအဟောင်းဒီဆလုံးကငန်လာရီနောက်ပြီးကတခါတတိကြလုံးကရှက်ဖို့တောင်းပြောင်းလာပြီးကအပရော့ဇမိုင်းပရော့ဟုလေဒီအုံမနေပြီးကငေါ်ရှက်တာဆိုမလားစနမုံမထဲအုံမနေပြီးကစာမထဲဝမ်မထဲပရောက်ထားရီပုံစံမျိုးစားလာရတယ်ရေကြီးရေခါနေပြီးကသူတို့အရတကာကိုရောက်နေကြတယ်သူ့တငေရှောင်းတိရာဂနေပြီးကရာဂတငေရှောင်းတိဖုံးနံပါတ်တိကိုမရမကလိုက်လို့စုံစမ်းပနာနေပြီးကလိုက်ရာရီစုံစမ်းပြီးကတရဲလုံးကိုဖုံးပြုံးနေရေခါနေပြီကိုသာနေတယောက်ကောင်းကွာကြမလားကိုသာနေတယောက်နေပြီကမွေးစီဖော်လိုက်ပြိုင်ဖိုက်နေပြေရေခါတရဲနေနေပြီကထမောင်းစားနေတော့ဖုံးဝင်လာလောင်မြတ်နေရောက်ထမောင်းစားနေကခါနေပြီကဖုံးဝင်လာပါလေလက်ရေခါအင်ရှောင်းမကနေပြီကထမောင်းဝမ်းကစော့ခနေထားလိုက်ခိုင်ဒီမှာထပ်နာလဲသားမစီကလက်ကိုနေပြီပါဇက်ရှင်နဲ့ရှာရှင်နဲ့ဘလန်းဘလန်းဘလန်းရဲပခါပါလက်ရဲပြီကဖုံးနေပြီအယောင်ပယောင်ဘရိပနာလောက်ကင်ပါရေရေခါကိုသာနေကတိပ်ပြီးသားအော်ဟုတ်ပြေငါမရတော့နေပြီကအနေဆုံးဖုံးပရုတခါပရုကနှိုက်နိုင်လောက်ကြာဖို့ဒီရောင်းတိုင်းနဲ့မဖိုက်အမရှိကိုနေပြီကစောင်းလို့မဖိုက်ပဲငါနေပြီကကိုထမောင်းကိုရကိုစော့ပြရဖို့ဆိုပြီးကထမောင်းကိုဘရီအောင်စော့ပနာအင်ရှိကနေပြီကဒန်ခန်းတန်ခေါဝပိုက်ဒန်ခန်းကိုထွက်လာလက်တယ်ထမောင်းစော့ပြီးတာပြီးစနဲ့
ေတခါနေပြီကြီးထိုင်နေရောင်းနေနေပြီကြီးတောက်နေကြီးဖုန်ပရစ်စာဘိကြလခါမရသေးအရှမအရှမဖုန်ပရစ်စာဘိကြဒေတခါနေပြီကြီးနိုင်ကွဲနဲ့ငါအရှမနေပြီဖုန်ပရလိုဘီလက်စာကိုဘီလက်စာမလားအိုးကောင်းအောင်အိုလခါကိုသားရင်တယောက်မိကြီးအေတခါတော့ကောင်းကောင်းအောင်ဘီလက်ခါရေကောင်းအောင်အောင်ဖို့ကောင်းရေအေခါเอกันดาโดเนี่ยพี่กิงาอินชอมัสอ่ะโกอนิงทาวโกตะดีอามิงละเปะชีพุสุปนานเนี่ยพี่กิโกซาติงกงกงกีวันตาละขะบายละยิกิมะยะติกะเรเนี่ยพี่กิซอบีตาบีอ๋ออินชอมซอบียาตาบียาซอบีซะเนี่ยโหละแพเรอภันเรโอกุนเนี่ยพี่กิลาชะบีบะละลาชะบีซาเนี่ยพี่กิโกตาติงเลตอกมะตึกกันซองปนาฮัลโหลอินชอมัสซาตุบะกะพงโคละซาเลเฮ้ยิบายมิงไลบายละยีคาเนี่ยพี่กิအင်ရှမတဲ့ပြန်ပို့လာစကဇာဟုတ်ပလေဖတ်သေးဖုံမှလို့ဝန်လာစာဖတ်သေးဒီမဲ့ပြန်ပို့ပါလေအော်တုံသိအောင်တုံသိအောင်ဖုံမှလို့ဝန်လာစာတော့နေပြီနိုင်ွက်ပြရနော်ဖုံမှလို့ဝန်လာစာနေပြီနိုင်ွက်တော့ကြလခါရီကောစပရီကြီးတက်ပွန်တဟူဟူရှာပနာနေပြီကောသာနေရောက်လို့တော့ကောင်းအန်ဦးလခါပါလေဟုတ်ပါရဲ့ကျွန်တော်နေပြီကိုသားတင်အင်ရှမနဲ့ဖုန်းဆိုရီအကောင်ရှိကအိမ်မှာဖိုက်ပါရဲ့စပိတ်ဆိုလို့ရင်ကျွန်တော်တို့ပရပဆိုလို့ရင်ညောင်းစားနေပြီတချို့တည်းလေကျွန်တော်တို့နေပြီအာသူမြတ်ဒီလေတော့ဖုန်းတိကင်လင်ကရရေကိုသားတင်တို့အင်ရှမမှာနေပြီဖုန်းမကင်ဖူးလေဆိုခါဝေပြီးလိုက်စနေနေပြီဖုန်းကတော့နေပြီအောင်းလို့သူကလေးချောင်ဖို့စပါမလဲရေကဖုန်းဝေလူနဲ့ပလိုလိုက်အလူနဲ့ပလိုလိုက်ရောင်းစားကတော့နေပြီကျွန်တော်တို့အောင်းလို့သူဟိုကျွန်တော်တို့အပိနာဆောင်နေရတဲ့အမျိုးလိုလေးကုံဖူးဖို့လို့တော့ညှော်လောက်ပါရေဟုတ်ပါမလားအခုနောက်ထောင်နေကြတယ်ကျွန်တော်တို့အမျိုးလိုနေပြီကုံဖူးဖို့လို့ထောင်ပါလေကိုတိုင်နေပြီကျွန်တော်လေးရပိုင်ပြေဖုန်းကင်ခါစားဆိုလို့ဟင်းကေဖုန်းပရေဝေဇာလို့မဟုတ်နေပြီကဝတ်တုခလဲလူခလဲရောင်းပိုင်ပါဟုတ်ပါရောယကေဟုတ်ပါရေယကေကျွန်တော်တို့နေပြီကေကိုသားတင်နေကိုသားတင်အင်ရှမနဲ့ဖုန်းဆိုရီအကောင့်ရှေကိုအင်မာပွန်ရန်နာပြီကေကျွန်တော်တို့အပီနာဆောင်နေတဲ့အမျိုးတို့တေခေါအမြဲကြီးတောင်းဆိုလို့ရာဟုတွေ့နေပြီအနည်းခါဟာသရှေအတော်ရှေတပုတ်ကိုထောက်ထွန်းတောင်းဆက်ပြီးလိုက်စားပြိပါရေဟုတ်ပါရောကျွန်တော်ရဲ့နေပြီကေအွန်လိုင်းထိုင်မှာမင်းလာကတည်းတေခေါစပန်တောင်းပလေဇာခတောင်းပလေကျွန်တော်တို့နေပြီကေတလောင်းလာနဲ့ကရတာပရီနေတီမှာတိခေါင်တောင်းဆိုရပါရီရောက်ခနေပြီကတလောင်းလာနေမှာဆလုံးကထိုင်းဆက်လို့ရှင်ညစာတော့ငောနိုင်ကနေခေါင်နိုင်ရှင်ဒီဖရိုက်ပြီကကရတာပတိနေမှာအခုပိုင်း7နိုင်ကနေ7နိုင်ရှင်ဒီဖရိုက်ပါရီတိခေါင်တောင်းဆိုရဖို့အရှင်ကနေပြီကကျွန်တော်တို့အခုပိုင်းနေပြီကအကောင့်ရရှိကိုပရိုဘီလာပြေဆိုဆန်နေနေပြီကတိခေါင်တောင်းလို့ရပါရာလို့ပရိုလိုက်ဆန်နေတခါတည်းဖုန်းနံပါတ်399 93338ကိုဒိုင်ရိုက်ဆက်တပြီကတောင်းဆိုတယ်